ยังวันเนี่ยถ้าจะให้ยังต้องจะซื้อกับกองถ้าจะให้ไม่ปอบจ่าตัวเราดีเล็กๆเนี่ยบ่เนาะคอมเมนต์ดีจังแต่ไอ้ตัวไอ้คอมเมนต์ดีจังอ่ะดิถ้าจะดูอยู่ไว้เตะดีเลยบ่เนาะเปลี่ยนเราลงในแลมาท่าจังดีลงอยู่แต่ตรงไม่ลงจังทําไมหนองท่ามาซ้าจังดูดิเนี่ยหน้าเราไม่จี้จังอ๋อตัวไอ้กระหลองตะช้างเนี่ยตัดเลยสออะล่ะเนี่ยคุณดีดาไปไปอะมาเทน่าเนน่าขึ้นเสร็จเลยแต่มันเนี่ยจะหลุดได้น่ะโอ้หลุดชิงเอาอหลุดละเอาอหลุดทางปกโกละแท้อะพี่ว่าไม่อยากกูจะมันเนี่ยบลูဖြတ်ซ่าเลยบลูอ่ะมาပြောแค่ละอะจะอะมาเทน่าเนน่าอะกองลงเลยไส้หน่ายยินไส้ได้นอกก็คนละแต่มาตั้วเสียแลนซีมีจม่าโดแลนซีเลยไปจ้าจม่ามาแลนซีไม่ชิปุ๊มุเล่นๆกูပြောเลยเพราะว่าอะมาไม่ชั้นน่ะแต่โหตะနိုင်ငံลงตะกะบาลงทีดาเรก็อม่ากูปะเนาะเอ๋ญีมาจีนแลญีมาเลโลแลฉิดเดแล้วอย่าอม่าบัวสานาได้อม่าเดียวก็วีไซต์ทุบไปแล้วปะเนาะวีไซต์ทุบไปแล้วดาเรโหดอกตาบ่อธิกะก็อม่ากูชงจีอากูแล้วปะเอออม่ามาอายไอ้ตาวินนี่ชื่อว่าพี่บะซออม่าก็ยงจีอากูพี่แล้วขึ้นแลสายขึ้นแลอาจารย์แล้วดีโรงงานออมเมียงลงโหอม่ามาอายไอ้ตาวินไอ้แต่อาม่าดิอาม่ากูยาวนี่แหละเมพุตองอาจารย์เลยเนี่ยนาบวัดตึกไส้เนี่ยไตยิ้มอยู่ในตลอดดีเจยาถั่วแต่ไม่แย่จังซัพพอร์ตจังเลยไอ้เนี่ยกูเอาเมมเบอร์ด้วยมาชูซ่าอาม่าตาวอันตรายชื่ออ่ะเนาะไอ้แต่อาม่าชูซ่าเนี่ยกูว่าเราป่ะญาติมาเลยเนี่ยอีอย่างอท้าวว่าโกโกไรซี้ตัวโกไรซี้เปลี่ยนดีหาดิทุกทีโตตัดชี้ลงปุ๊บปุ๊บพี่รู้สิอท้าวรู้ว่าผิดปกติด้วยกูตะคู่จีนအတုတ်ဆိုတာအမှုစိတ်နိုင်တယ်လေ။နောက်အချိုမိုးလေးကအစားတစ်စုံချင်းဒီလိုက်ခတ်ထည့်ရတာ။အမအထောင်းဆိုပုံစံအသီးရွက်လေးလေးစီးတာဆို။နောက်တော့ကိုယ့်လက်ကိုယ်ချင်းမပါမနဲ့ဒီစားကောင်းတဲ့အထောင်းတွေဆိုဖြစ်မလား။အဲ့လိုတပွဲဖြစ်ဖို့အတွက်အမအရန်ပြန်ပြန်ရရတယ်။ဒါကြတော့အဲ့မောဒီအာလူကျော်ပူတွေကုံသွားပြီလေ။ဟယ်လိုမိုက်အမေကဘူးကောင်မှာဘယ်နဲ့ဖားဖို့ပြီးပါဘူးဘယ်နေရာကိုပြီးပါဒီလိုဖုန်းနဲ့ဆက်ရောက်လာတဲ့ဖားလေးကိုကိုဘူးလေးပေါ့တတိယစီကိုဆိုင်လေးကိုတတိယရဲ့လေးလို့အာငါ6ကိုလာမရေးက6ကိုပြီနော်ကျွန်မဘယ်နဲ့ထုတ်ပို့ပြီငါးကစားဘယ်နဲ့ထုတ်ပို့ပြီဒါမျိုးဖုန်းဆက်ရောက်လာတဲ့အခါစင်လေးပေါ့ဒီပြီးပါပြီပြီးလို့ရှိရင်ကိုပါတဲ့ဘိုင်းလုံးကနေရေးဖို့ချိုးတတိယရဲ့လေးပြင်းပြောလိုက်ကလေးပြီအမကသူစအစ်စင်အခါတော့အမကိုအာလူကျော်လေးဘူးပဲအဲ့ဒါနော်ဒေမျိုးပါလေးမျိုးပေါ့အမကတဘူးတဘူးပြင်စားလိုက်တယ်အမကတဘူးပြင်စားလို့ကောင်းတော့မှအမဒါကိုစားရအောင်လားဒီလိုပဲအမရဲ့ချောင်းလည်းအဲ့လိုပဲတထုပ်ကိုပြင်စားလိုက်တယ်အဆင်ပြေတော့မှအမဒီအရသာကိုပြောတာဟောအဆင်မပြေအမလည်းအဆင်မပြေတော့မှမပြောဘူးအမစားရအောင်တော့ကအာလူကျော်လေးကလေးဘူးအဲ့လေးဘူးလေးကိုပြတယ်နောက်ပြီးတော့ငါ6ထုပ်က5ဒေါ်လာမတင်အဲ့ငါ6တထုပ်ကိုဖောက်မယ်အဲ့ဒီဟာနဲ့အမစားလိုက်တာအခုဆိုအာလူကျော်ဆိုလို့ရှိရင်အာဘူးတစ်ခါမှ200 300မှားတယ်ငါ6ဆိုလည်းအထုပ်50 60မှားတယ်အဓိကအမ၄ခုနဲ့စားခဲ့တာပေါ့လေဘူးနဲ့ခါအာပြောကဘယ်လိုလဲအော်ဒါဘယ်နှခုတက်တယ်အာလူကျော်ကဘယ်နှခုဘယ်နှခုကဘယ်နှခု20ဘူးက5အဲ့လိုနဲ့အဲ့လိုနဲ့ညားလာအစပိုင်းတော့ဘောနော်စိတ်ဆိုးတော့ဘောနော်အာလာပရိုက်တာလုပ်ပြီးတော့ရန်နီကဆိုက်ရွာတဲ့ဈေးဆိုင်အောင်ဖွင့်လိုက်ပြီးနော်ပရိုက်တာပတ်စံကြီးနဲ့ချမ်းသာသွားပြီစိတ်ဆိုးတယ်ဒါပေမဲ့နောက်ပိုင်းလက်ကြတဲ့ကြာလေးဒီအခုလိုဘောနော်ပြောပြရင်ပြောပြရင်မရှိသူတို့ပြောလိုက်ရရည်စရာကြီးဖြစ်တယ်အမပရိုက်တာဘယ်လောက်လုပ်နေလဲဒီလူက5သိန်းလူပေးပါကွာ၅သိန်းထွက်လိုက်တယ်အမအဲ့၅သိန်းလေးယူပြီးသူ့ရှိကိုကိုဟာကိုကိုတက်စင်းနဲ့ကိုသွားရော့အမကြီးရော့အေး၅သိန်းအစ်ဒီလူလက်ခံတဲ့ပုံပေါ်ကရော၅သိန်းပေါ်ကအမ၅သိန်းရော့အင်းလို့ပြောယူစာရေးလက်ခွင့်ရော၃သိန်းပဲပါရင်အတန်မထက်ပဲနေမလားရော့တရားကလူခိုင်းတဲ့အမ၅သိန်းအစ်အမခိုင်းလိုက်ပြီရော့အေးညီမလေး၅သိန်းအမလည်းအလန်းစစ်အဲ့ရအမကိုဆိုက်ကြတာလေတတဲ့ပတ်စံရှိစီးပွားရေးအလုပ်ကောင်းတဲ့အချိန်ကြရင်ဒီဟာတစ်ခုအဲ့ကတော့တော်တော်ထူပါထူပေးလဲရပါတယ်။သွားတဲ့လမ်းစီကတနားလုံးချုပ်တသိန်းဝက်နဲ့သိန်းရှိတယ်။တက်စီကလည်းမြမလဲ။ဟောမြမလဲ။ကထမီးဟင်းကြီးအရန်တူပါလို့နန်းနန်းချမ်းသာနိုင်ဒါတမျိုးခါ။ဒါဆိုထမီးအမအော်ရာချက်ရောင်းပြီးထူပေးရတာလေ။ကုသူလည်းရောင်းမှန်းလောက်ပါလေ။အဲ့ဒါမျိုးကြီးကိုမဟုတ်ဘဲနဲ့တပတ်နေလို့200တောင်း200တောင်းကပဲမထူပေးရတဲ့လူတရား။အဲ့တော့ကြာတော့စိတ်မဆိုးတော့ဘူး။စိတ်မဆိုးဘဲနဲ့ကိုကကြည့်စီအားကြီးတော့ကောင်းပါဘာလဲသူများသူရဲ့ပတ်စံကိုယူတော့လက်တစုံနဲ့အမအသက်ဆက်ရှင်နေရဒီဟာတကယ်လို့အမအဲ့အဲ့လိုအရန်လိုအပ်စေအခါမှာအမကိုသူများသူရဲ့ပတ်စံအမရှိရောက်မလာရင်အမဘာလို့ကုပြီးတော့ကရောက်ပါအဲ့အခုစားအခုပတ်စံ
အမစားလိုက်တော့ဘယ်လောက်လဲနောက်အတိကအမမတင်းတင်းသွားပြီအမနည်းမဲ့တင်းလိုက်ရမ်းကြောက်တယ်မန္တန်နီဆိုတာဟာမန္တန်နီကအဲ့ဒါဘလူတွေဘလို့အမဒါမျိုးပဲမှတ်ကြောက်တယ်ခဲ့တယ်ဒီယောက်ကသူ့ရဲ့စိတ်သဘောထားတိုင်းပေါ့နော်ဘာလို့ဆိုတော့အမကဘာလို့လို့စာနာစိတ်နဲ့လုပ်တယ်ဘသူကြွေကြွေတိရစ္ဆာန်ကြွေကြွေမိဘကြွေကြွေတာသမီကြွေကြွေလူကြီးကြွေကြွေစေတနာစိတ်နဲ့ကြွေတယ်အဲ့ဒီစားနေသူလည်းကိုစားတော့သူလည်းစားကြမှာကျွေးတဲ့ခါကျဖြူစင်မှာနဲ့ကျွေးတေယနာစိတ်အပြင်းကြီးကျွေးအဲ့ဒါကြီးရောက်ပါဘာသူလေးကကျင်တဲ့တဝန်းသားလဲဘာဖြစ်လဲဆိုတော့ဟိုကိုစားပြီးတဲ့ပတ်စံလေးသူတို့ပြေတော့ဟာဘာပြောလူတွေကအမလည်းဒီဘွားကိုကြုံလို့လေလူတွေကလည်းလက်ထက်မှာပတ်စံတပြားမှမရှိဘူးအလိုလိုအားငယ်တယ်အလိုလိုဝမ်းနေတယ်နောက်ပြီးတော့ယူပုံမှန်လူတော်မှာတော့အမားတို့ဆိုရှင်ပတ်စံမရှိလေအာခေါင်းကိုက်ချင်လို့ဖိနာချင်လို့အဲ့ရတဲ့ရောမထချင်အဲ့တော့ပတ်စံလေးမြက်လက်တဲ့ရှင်အားမရှိဘူးလားအဲ့လိုမျိုးပေါ့နော်ကိုက5000တက်နိုင်လို့သွားပေးတယ်တကြက်မှမရှိတဲ့လူကလေပတ်စံလက်ထက်တည်းလူတယောက်မဟုတ်ဘူးမဟုတ်ဘူးပတ်စံ5000လက်ထက်တော့အမေအားရရှိအဲ့တော့အခုလေကိုဘိုက်စာရဲ့ကိုဘိုက်ပြီးအောင်ထောက်ဝယ်စားနိုင်တဲ့ပတ်စံရှိတယ်အဓိကအမအဲ့ရစာနာစိတ်လေးနဲ့တို့ပြန်အခုကတော့အမဒီအာလူကျော်နေရဲ့ကြောက်လေးပဲရောင်းနေပါတယ်နောက်ဆက်လို့မဲ့လောက်တူကတော့အမကိုအဲကိုက်ရိုက်ကန်းလိုက်ရင်တော့ကိုက်ရိုက်လေးရှိမှာကိုက်ရိုက်လေးရှိရင်တော့ကိုက်ရိုက်မှာ